mingla ba chuno name ya so bung mae phit par de chuno ga manliya ba color pencil artist tia ok phit par de khna ti chaung na khae ya so yin 1830 ni kya ya ni pio sat tin pio thau wi khae par de ti chaw do tu wa so yin gaba paw ma range a mya song color pencil a chu me sa ra li ku tu wa prathama song thau wi khae par de chuno di ni pio chin na do downline ga studio khae na chaung pio chin par de downline khae an bu ma so yin no So, two new lava. The twelve color lava. So, 24 color lava. So, 36 color lava. The downright camera is not doing a new Nasashiva. So, see chicken, the malabiometer, not see chicken, a pion chicken, and three new shiva. So, now, the vaginal, the pion chicken, get the studio, John the vaginal. ကျွန်တော်တို့ဒီခဲတံဥစားကိုင်းမယ်ဆိုရင်တော့ဒီခဲတံကြီးရပါတော့သူကကိုင်းရတာပို့ပြီးတော့အဆင်ပြေပါတယ်။ဘာလို့တချို့တချို့တချို့တော့ခဲတံကြီးမှာတော့သူကလုံးလုံးလေးဖြစ်တဲ့အတွက်သူကကိုင်းရတာရေရှည်ကိုင်းတဲ့အခါမှာသူကဒီချွေးတွေဘာလို့လက်ကချွေးအစီပြန်တာမျိုးနဲ့ဆိုတော့သူကဆင်မပြေနိုင်မျိုးကြီးရှိပါတယ်။ဒီလိုဒီဒီဒေါင်းမှာတော့ဒီလိုအထက်လေးထည့်ထားပြီးတဲ့အတွက်ရေရှည်ကိုင်းရတာအဆင်ပြ
သုံးပြုတဲ့အခါမှာဘာလို့အဆင်ပြေရလဲဆိုတော့ဒီကျွန်တော်တို့ဒီ sugar နေကျွန်တော်တို့အပြင်သွားကြမယ်ဆိုပါတော့เนาะဒီ sugar နေရေးတဲ့အခါမှာဆိုရင်ဒီခဲတယ်သူကနည်းနည်းလေးအရင်ဖြော့တယ်ပေါ့เนาะဖြော့တုံးရတာဒီ soft ဖြစ်တာပေါ့ခဲတံကိုကျွန်တော်တို့ layer ချက်မယ်ဆိုတော့ဒါ artist ရောက်ရဲ့ပုံမှန်မူတည်ပြီးတော့အများကြီးကွဲပြပါတယ်ပြီးကြတော့ဒီဗာလဲတခြား waste ဖြစ်တဲ့ဟာမျိုးပေါ့เนาะဥပမာစီသေးမှဆိုရင်စီရေးရမျိုးရှိတယ်ပြီးကြတော့ရေးချင်းတွေရေးမှဆိုလည်းရေးပြေခွက်တွေဆေးမှုတွေတည်သွားမျိုးရှိရပေါ့เนาะဒီကလပန်ဆဲအတာချက်ကတော့ဒီခဲတံလေးတပူတည်သွားပြီးတော့ကျွန်တော်တို့တိုက်တဲ့နေရာမှာထိုင်ကြီးလို့ရတယ်ပေါ့เนาะနောက်ဆုံးမှလည်းဒီကျွန်တော်တို့ဒီ Derwent Colorpencil branded တွေကိုအသုံးပြုရင်းနဲ့ပုံမကောင်းမွန်တဲ့ပြည်ကားတွေကိုဖန်တီးနိုင်မယ်လို့မျှော်လင့်မိနေတဲ့ကျွန်တော်ညီဆုံးချက်ပါတယ်